မွန်ပြည်နယ်မှာတပတ်အတွင်းကိုဗစ်အတည်ပြုလူနာ1000နီးပါးတွေ့ရှိခဲ့ပြီးအဲ့ဒီထဲမှာအကြောင်းသူကြောင့်သာအများစုရောဂါပိုးကူးစက်ခံထားရတယ်လို့လူမှုကေဆေးအဖွဲ့တွေကပြောပါတယ်။မင်းညိုကပေးပို့ထားပါရှင်။ဒီနေ့မှာတော့ဖေဖော်ဝါရီလ12ရက်နေ့ကနေ17ရက်နေ့အထိတပတ်တာကာလအတွင်းကိုဗစ်အတည်ပြုလူနာ1000နီးပါးတွေ့ရှိခဲ့တာဖြစ်ပြီးအဲ့ဒီထဲမှာကိုဗစ်အတည်ပြုလူနာတဦးသေဆုံးထားတယ်လို့စစ်ကောင်စီကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ရောဂါပိုးတွေ့ရှိမှုအရတန်ဖြူစီရဲ့မှုရုံမော်ရမြိုင်နဲ့ကြိုက်တို့မြို့နယ်အတွင်းကအခြေခံပညာကျောင်းတွေမှာဆရာဆရာမအပါအဝင်ကျောင်းသူကျောင်းသားတွေအများစုအဆုလိုက်ပြုံလိုက်ရောဂါပိုးကူးစက်ခံထားရတာဖြစ်ပါတယ်။ယောဂဘုကူးစက်ခံရတဲ့စာတင်ကြောင်းတွေကိုစစ်ကောင်စီကကိုဗစ်စီးကန်းရတဲ့အညီဆောင်ရွက်တာမရှိဘဲပုံမှန်အတိုင်းကျောင်းတွေဖွင့်လှစ်ထားတဲ့အတွက်ကြောင့်ယောဂဘုကူးစက်မှုတွေပုံမှုဖြစ်ပွားလာနိုင်တယ်လို့လူမှုကေဆေးရေးအဖွဲ့တာဝန်ရှိသူတို့ကပြောပါတယ်။အခုကလည်းယောဂအနေကောင်းချောင်းစုတပင်းနာနေစတယ်ဆိုတော့လေအဲဒီတော့တရားနဲ့တရားကကလေးတည်းနဲ့တည်းနဲ့လည်းကျွန်တော်တို့ကဟိုအရင်တော့ဆိုရင်6ပြီกว่าပြီးတော့နေတာလည်းရှိတယ်ပေါ့အခုဆိုတော့6ပြီလည်းမတွေ့ပါဘူးကျွန်တော်တို့သွားတဲ့အကြောင်းကြီးမှန်တယ်ဗျာအကုန်လုံးကအရင်တော့စနစ်တိုင်းပဲပေါ့ဒီအတိုင်းပဲဆိုတော့ဒီထက်မကယောဂါတော့ပို့ပြီးကူးစက်နိုင်လို့ကျွန်တော်ထင်တယ်စစ်ကောင်စီကတော့ယောဂါပိုးတွေ့ရှိခဲ့တဲ့ကျောင်းသူကျောင်းသားတွေကသာကျောင်းမတက်ခိုင်းပဲကျန်ကျောင်းသူကျောင်းသားတွေကတော့ပုံမှန်အတိုင်းကျောင်းတက်ခိုင်းနေတာပါဒါကြောင့်ယောဂဘုကူးစက်မှုတွေပုံမှုဆိုးဝါးလာနိုင်တဲ့အတွက်ကြောင့်စစ်ကောင်စီအနေနဲ့အဆုလိုက်အပြုံလိုက်ယောဂဘုတွေ့ရှိခဲ့တဲ့စာတင်ကြောင်းတွေကိုယာယီကြောင်းပိတ်ပို့လိုအပ်တယ်လို့လူမှုကေဆေးရေးအဖွဲ့တာဝန်ရှိသူတွေကတိုက်တွန်းလိုက်ပါတယ်။လက်ရှိနေသားကတော့ဘယ်လိုပြောဆိုတော့အခုကျွန်တော်တို့အဖြစ်များတဲ့ကြောင်းတွေကတော့ခေတ္တကဏပေါ့နော်ကျွန်တော်တို့ပိုက်တာမျိုးဆိုတော့ဘူးတော့အဆင်ပြေတော့ပေါ့မောက်လို့ရှိရင်တော့ဒီထက်ဆိုးသွားတာတွေပုံပြီးတော့ဖြစ်လာနိုင်တယ်ပေါ့လေအဲလိုမျိုးတွေပေါ့ကျွန်တော်တို့တကယ်များတဲ့ကြောင်းတွေဒါခေတ္တခဏလေးပေါ့နော်ကျွန်တော်တို့ပိတ်ထားမယ်ဆိုတော့ဘူးတော့အဆင်ပြေပါကျောင်းသားမိဘတွေကတော့ကိုဗစ်ရောဂါပိုးတွေ့ရှိခဲ့တဲ့စာတင်ကြောင်းတွေကိုကျောင်းမပိတ်ဘဲဆက်ဖွင့်ထားတဲ့အပေါ်စိုးရင်ပြန်မှုတွေရှိလာသလိုတချို့မိဘတွေကတော့ကလေးတွေရဲ့ကျန်းမာရေးအတွက်ကျောင်းမလွတ်တော်ဘူးလို့ဆိုပါတယ်ကိုဗစ်ရေးကွေးနွေးနေသူအဆိုအရပြည်နယ်တွင်ရောဂါပိုးတွေ့ရှိမှုဟာစစ်ကောင်စီကထုတ်ပြန်ထားတဲ့စာရင်းထက်မြေပြင်မှာအများကြီးပိုတိုင်းပြီးပြည်သူအများစုကလည်းနေအိမ်မှာပဲကုသရာတွေလွတ်ဆောင်နေရတယ်လို့ဆိုပါတယ်။ကျွန်တော်အမှုကနေ့တိုင်းလို့ပဲကျွန်တော်ဒီမြို့ထဲမှာရောဒီချားဒီရွာတွေတက်မှာရောကိုတယ်လူနာကများနေတယ်။ကျမ်းမာရေးဝန်ကြီးဌာနထုတ်ပြန်တာထဲကိုတော့ကျွန်တော်မရှိများမှာဆိုတော့ဘာလို့ဒီမြို့ကဒီရတဲ့ချိုးချိုးကကျွန်တော်ကိုယ်မှာပဲကိုချိတ်ချိတ်ကြီးကုနေကြတယ်လို့ကျွန်တော်ထုတ်ပြန်တာထဲကိုတော့ကျွန်တော်ဒီဘာလက်ရှိနေပြင်မှာကနည်းနည်းပို့ပြီးတော့များမယ်လက်ရှိမှာတော့စစ်ကောင်စီကယောဂဘိုးတွေ့ရှိခဲ့သူတွေကိုတက်ဆိုင်ရာမြို့နယ်တွေက quarantine center တွေမှာပဲထားရှိတာဖြစ်ပြီးယောဂအခမ်းရှိသူတွေကိုသာမြို့နယ်ပြည်သူဆေးရုံတွေမှာစောင့်ကြည့်ကူတာပေးနေတာဖြစ်ပါတယ်။မွန်ပြည်နယ်မှာတော့ covid တက်တရလိုက်ကာလအတွင်း covid အတည်ပြုလူနာ18,800နီးပါးတွေ့ရှိခဲ့ပြီးအဲ့ဒီ